စက်ပြင်စရာတွေက engine block ကိုဘာလို့ကြိတ်ပြီးညီနေကြတာလဲဒါက engine ကိုထိခိုက်ပျက်စီးစေမှာမဟုတ်ဘူးလားတကယ်တော့ဒါဟာတိကျမှုကိုပြန်လည်ရရှိအောင်လှုပ်ဆောင်နေတာပါဒီ engine block ရဲ့အပေါ်မျက်နှာပြင်ဟာလုံးဝကိုပြန်ပြူနေဖို့လိုအပ်ပါတယ်အဲ့ဒီနေရာဟာ cylinder count cylinder head နဲ့ gasket တို့ထိဆက်ပြီးပိတ်ထားရမယ့်နေရာဖြစ်လို့ပါပဲဒါပေမဲ့ engine ဒီဟာအလွန်ပြင်းထန်တဲ့အပူချိန်နဲ့ဖိအားတွေအောက်မှာအလုပ်လုပ်ရတာပါကြာလာတဲ့အခါမှာတော့အဲ့ဒီဖြီးစီမှုတွေကြောင့်မျက်နှာပြင်ကကောက်သွားတာမျိုးဖြစ်နိုင်ပါတယ်တင်းငယ်တဲ့ပုံစံပြည့်ရွေးမှုလေးကတော့မှရိုးစိတ်မှုတွေနဲ့လေလုံအားလျော့နေတာမျိုးကိုဖြစ်စေနိုင်ပါတယ်။အစားပိုင်းမှာထပ်တူတွေကိုဖယ်ထုတ်လိုက်တာကထိခိုက်စေတယ်လို့ထင်ရပေမဲ့တကယ်ပြဿနာကထပ်တူလော့သွားတာမဟုတ်ပဲမျက်နှာပြင်မညီညာဖြစ်နေတာပါ။ဒါကြောင့်စက်ပြင်စရာတွေက deck surfacing လို့ခေါ်တဲ့နည်းလိုင်းကိုသုံးပြီးဘလောက်ပေါ်ကနေဆုံညာတက်သမားဆုံညာနစ်လက်မကနေဆုံညာတက်သမားဆုံညာလက်မလောက်အထိပဲဖြတ်ထုတ်ပြလိုက်တာပါ။ဒါပေမဲ့ပြင်ပြူးနေရုံနဲ့အတင်းမလုံးလောက်ပါဘူး။ gasket ကဖိအားအောင်မှာလုံလုံရှုံရှိနေဖို့အတွက်မျက်နှာပြင်မှာ30ကနေ60 microinches လောက်ရှိတဲ့ဂျန်တန်မှုအနေထားလဲလိုအပ်ပါသေးတယ်။ဒါကြောင့်လဲဒီဘလောက်ကြီးကိုစက်ပေါ်မှာတိချတဲ့စင်တီကားပိုက်ဒါမှမဟုတ်စိန်ထွားတဲ့ကလီယာတွေနဲ့ညီညာအောင်ဖြတ်တောက်ရတာဖြစ်ပါတယ်။နောက်ဆုံးမှာတော့ဒါဟာအင်ဂျင်ကိုကြိတ်ပြီးဖြစ်စီနေတာမဟုတ်ပဲအင်ဂျင်ပြန်လဲကောင်းမွန်စွာလဲပတ်နိုင်ဖို့အတွက်လေလုံတဲ့မျက်နှာပြင်ချအောင်ပြန်ပြူနေတာပဲဖြစ်ပါတယ်။ကဲဒါကအင်ဂျင်ကိုဖြစ်စီနေတာလားပိုကောင်းအောင်လုပ်ပေးနေတာလားခင်ဗျားတို့ကဘယ်လိုထင်ကြလဲ